ကျွန်တော်ကိုယ်တိုင်ရင်ခုန်တဲ့ဇာတ်လမ်းကိုကျွန်တော်ပို့ပြီးရိုက်ဖို့အားတန်တယ်။အဲကျိုင်းနေရတာတော့မျိုးမျိုးရှိရပါတယ်။ဒါပေမဲ့ခုနကပြောသလိုပေါ့ကိုရိုက်တဲ့ကရက်တာကိုကိုယ်တိုင်ကြိုက်ဖို့လိုတာပေါ့။ကျွန်တော်ကိုယ်တိုင်ကြိုက်တဲ့ကရက်တာကိုကျွန်တော်ကြိုက်ရတာဒီလိုပြင်ဆင်ခွင့်ရတာကျွန်တော်ရင်ကျင့်တတ်ပြီးရယ်ဘာလို့လဲဆိုတော့ကျွန်တော်ထင်တဲ့ရေးရှိမှစကားပ
Reparation เนี่ยลงไปย้ายมาการမျိုးย้ายได้ခါကျရင်လည်းကျွန်တော်အကောင်းဆုံးဖြစ်အောင်조사ပြီးရောက်ကြောင်းပါတယ်အဲခေါင်းမုံနိုင်မီလားလို့မင်းတော့အဲ့လိုမရှိပါဘူးအဓိကတော့ကျွန်တော်ကြည့်ရတဲ့ပြဿနာကိုတန်စီခြင်းလဲကြည့်ရတဲ့ပြဿနာကိုကြည့်ရခြင်းမှာဟောဘာဖြစ်ဖြစ်ပေါ့ကိုစူးစားထားတဲ့အမှုပညာတွေကိုမြင်တွေ့ခွင့်ရစေခြင်းလဲဒီစေတနာပဲရှိပါတယ်တခြားပါကြီးပဲကျွန်တော်မရှိပါဘူးဒီနှစ်ထဲမှာ 24နာရီတချစ်ဆိုတော့ကာဒီဒီလာထဲမှာယုံတင်မယ်ပြီးသွားရင်တော့နောက်လာမယ့်ကားတွေကတော့ဘယ်ကားယုံတင်မလဲဆိုတော့မပြောတတ်သေးဘူးဟုတ်ကဲ့ဒီကားကတော့ယုံတင်တာမတင်တာတဲ့ယုံတင်တဲ့ကားကောင်းမှုလို့လားဆိုတော့ကျွန်တော်အနေနဲ့ယုံတင်တဲ့ကားတွေဟိုပို့ပြီးတော့ကောင်းလာခြင်းပဲကိုယုံပို့ယုတ်ရှင်နေယုံတင်တဲ့ကားတွေမှာပို့ပြီးတော့ကောင်းလာခြင်းပဲဆိုတော့နောက်ပိုင်းမှာတင်လာတဲ့ကားတွေအကုန်လုံးကောင်း